တရဘက်စီအမစနိကေဆာစီဘီပကေဒမြတီနေဆလီပရိုကူကြီးအနာနီနိခစ်ဆနာဖေဖော်ဝါရီလေချီလူစေမွန်နီငီကရလီ IFA တဲ့တကြီးရဲ့တချက်ပလွန်နိခေဆာဟောနာခုံညာနေဟောယရင်ငီမလတဲ့တကြစတေနမပကေဖန်ဆာပါကလီဖနရူလီနငီဘွေနီဒီတဖူတဲလီဟင်တဲ့တကြနာပဆွေမွကူနေချီဥကြရောကဘယ်နာတဲ့ဆူပြတပြတဲ့စဟင်တဲ့ကြစတေနပရင်ဒီမောဆွေမွေနရကီတီယာတော့ပကရဖာနဆရပါကလေးကူပလဖူတဟင်းနီဘနီဒီတဖူတဲလီကလေးကူဖြပွေမင်းနမာဘနီလော်တျာရှင်နမရင်ပူခုံရဘနီချာရှင်နမာတပလီဟန်ငီကီဦးဟမေချိုပါဆဲဆေအိုတိုဟင်းနမာကမြပူနီဘဲကဇလင်းနငီမင်းနီနေပရင်ပကရဖာနဆရပါကလေးကူပရမောပရင်နီဖူနန်နောက်တစ်ချိန်မှာကျွန်တော်တို့တစ်စီးတဲ့ရက်ခါလေးလာမပေးနိုင်ဘူးဆိုကျွန်တော်တို့တပိုင်တနိုင်ကိုကိုကိုဝင်ငွေအဖြစ်ကိုကိုကိုမမမရတည်နိုင်ဖို့အတွက်ကျမတို့အတိတ်ရရချန်နယ်ကျမတို့ကြက်ရဝဲဝင်ပြရဝင်ရချေးဖြစ်တယ်ဆိုဖူခုံရဲ့ဘတ်ချိုနီချာရှင်မှာဖြစ်နိုင်နေဒီစီဒဦးရမေချိုနီနော်ချူဤဘနီဒီရှင်နာဤဆက်ချင်းနီရှေချူအငူပရီဒီဟင်းနဤဘပလီဟန်နီဒီနာထျာဖူနူပရင်ဟင်းဖူနန်မီနီတဲဘတ်ချာရှင်ရင်မှာလဲအဘာနာဟိဖျာဖူအငီတော်တတေရောเอกจาซาเลนิวังีตโจนิกตจจนอายาเคนิกเปรหินพุนังปะกระพันสะปาคะเลเดเตมิโอตุเตหิอังีเตยเบนิจาชีนมาอายาเคเนียซองแซโปรตีนเอคะเลกุโปรโมนเปรหินพุนังจมารุเตยาตอลุเปียวไลเอชิน29เอเนจมารุเปียซิซิเอชิมาเอชิน20กะหลองราบี6เอ็งกะเลเลจิที่เตเอ็งกะบามารุผิดเตยบ่เนาะจังแลเอ็งกะเอ็งดิอาลุกะจาตอตอมะมะပြဖြစ်သွားခဲ့တဲ့အတွက်ကြောင့်မနမွေးမြေးပန်းမှာပြန်ကြည့်ချင်အဖြစ်စိတ်ကိုလည်းတက်တာစေတယ်တဲတွေလည်းပြန်ဆောက်ပေးနိုင်တယ်နောက်ပြီးအဟာရကိုလည်းမြေမြတ်တတပြန်ပြီးစီမခန့်ခွဲနိုင်တယ်ပေါ့နော်တရားတော်တော်အခုနမိုင်းဖျားအုပ်သူနိရှင်နာညို့မေချုံကရပြနေအုပ်သူအပရင်ဇေနာလူရှည်လွန်းနေပြင်ဒေါ်ဆိုဖူပြီးနမဂျာနာဒအနာနီနိရှင်နီနာဖေဖော်ဝါရီလေနိရှင်နာစတဲ့အခဲနေရောက်တန်လို့ဒီဘီပကဖာနာစတပါကလေးအခုနေပြင်ကြရလေကပူဆိုဝီမမခရှင်တပလို့ချီအကူဒေါ့ထီနီချီလီအုံအကဟောချူနိဘေကပြမြခွေနိတောဆူပြတူရောပကျဲဖူနာမွပရဒဟီကံဘေဒူနာဖာယီကစဲချီနီပရပမီချူပမီတေဖုတ်ပရဟီနီဖူနံကြရတော့တို့တူတယ်ပြောပေမဲ့လောဆယ်တော့ဒီပါတခါပါဒီအပ်တယ်တို့ဂျီတာရေကံကတော့နင်းနေနေစိခါရတော့ဆိုစိတ်ရည်နဲ့နင်းနေလေးပဲရှိတော့နော်ဒီနိကန်ချွေးတုံးရဖို့မတချို့ဆိုအဲ့ဒါမျိုးကြောင့်ပါလေပြတော့တဲ့ရှင်နီဆိုမျိုးနော်ချွေးရဆိုမျိုးရှင်နီမတော့တဲ့ဒီပါတဲ့တော့မမထမ်းနေပါတော့ရောပါသူတို့ဝိုင်းမြ share လောက်တော့ခုကနာမည်ကလာမနာဆိုခံဆိုခုမတတော်နောက်ချင်းနေတယ်ဆိုတော့တော့လို့ရှင်ပြီလားအဲ့ဒါတော့ကြာရှင်ရှိကကြာတော့ကကြာနောက်ဆက်တယ်နေနဲ့ခကြာဒီကျွန်တော် email နဲ့ mail နဲ့ပတ်သက်တော့ဒီစီလာကြောင့်ပို့ရတာချင်ရတယ်မင်းတို့ရောက်ချင်တယ်ရောခုနောက်ပါတော့ချစ်မရတဲ့ပြောတို့ဒီစီကနေပတ်သက်တော့ကိုရောက်အောင်လုပ်ကြတော့ဖြစ်အစတဲနေတာကပြောဒီတစ်ချက်ကိုရှာနိုင်ရင်တော့တခါနာတစ်ချက်ကိုချစ်ထားနိုင်ရင်တော့ဒီတော့ personal hygiene ပတ်သက်ပြီးတော့တော်တော်စိုးရအောင်ကြိုးစားရအောင်အစတဲနေလာဖိုင်ကစက်ချီအချို့တို့ပကျဲဖူးဦးညာနာတဟင်းနဲ့အဲ့ဒီကံဘယ်နမိုနီဒီနာတဆွီစင်ဟောလုံးနဲ့ဘရင်ဟင်းဖူးနဲ့ဒေါ်ဆိုကူနဲ့ချီဥကဟောရောလေးပရီနီချီအငင်းနဲ့ဒီနီဒီရဆဆဆချူပရဒီပရီဘက်တဟင်းနဲ့မအူဟင်းဖူးနဲ့ဖူးဆိုဝီမမခရွန်ရှစ်ဘလော့ချီအကူခြေဆက်ကူတော်လော့ပလျလဲတော်ဒေါ်ကူလီတော်နာဒေါ်ဒရတဟင်းနဲ့ဆက်လက်နီပရက်ချီလီနဲ့ဘရဲရောဒေခီနအဘယ်ဆေဟာတကြောင့်တေဆူပြပါဟင်းဖုန်းတော့ဥကဆုံတော့ဦးတဲအကွင့်မချိုးဒေချောင်းကအကဆုပဲတဲ့ဒေချောင်းမနီခုဒေယင်းတလဲအကူရောဒီဒကလောနဲ့တော့ရောတဒီအဒီပါနာပလေဣစီပလေလို့ရှုနေဒေလေရပဒီအဒီဟျလာနဲ့တော့ရောတဲ့ရခေပါအကီယာရှုမာဒီတောလာနဲ့ပါကုန်တယ်နိချီလီအိုမာချီဆက်ကူတော့အကူကရပရနေပရညာစဲလဲနနိုယနီဒီအချုံတူဒေါခူလီဒေါပလျာလေဒေါနာဒေါဒရဒီဟီနိုယနီပိုကူဒီရောဂျာနာယီတလဲနချီစီခရာပါနမပရကလေးဒီဟီနီဒီဖုန်န
Bebe kini kau terikas di nabi ini horo. Berapa banyak seni kepe kau terikas di lo pli hebu itu ini sih.